ဣဂနည်းစလတင်ဆက်ပေးကျင်တာကတော့ကိုလာစုဝီရေးသားတဲ့ကိုဗစ်ကုဒ်တယီမြေအောင်လှူရှားမှုများထွက်ပေါ်လာဆိုတဲ့စောင်းပါလီပဲဖြစ်ပါလေဆေယနာသိန်းဖွဲ့ကကိုဗစ်ကုဒ်တယီအတွက်အရေးတကြီးလိုအပ်နေတဲ့အောက်ဆီဂျင်ကိုလူမှုထံမရောက်ရှိအောင်ဟန်တားမှုများပြုလုပ်ခဲ့လို့မတီးသင့်ပဲတည်ဆုံတွားကြရသူများရှိလာနေချိန်မှာပရဟိတအသအဝါများကအောက်ဆီဂျင်အိုးများကို တားဆီးများကြားမှာရအောင်ရှားဖွေစုဆောင်ပြီးလိုအပ်သူများထံတက်နိုင်သမျှဖြံပြူပေးနေတဲ့မြေရောက်လှောက်ရှားမှုထွက်ပေါ်လာနေတယ်လို့ရိုက်တာတည်င်းမှာဖော်ပြထားပါတယ်ရိုက်တာကျင်းနန်းတည်င်းကလည်းကဘာအထင်ကြီးသတင်းစာကြီးများကကူးယူဖော်ပြခဲ့ကြပြန်ပါတယ်ပုံကုန်းနေသောဆေယဝံများလည်းခူးချောင်းခိုးဝက်ဖြင့်အိန္ဒိယယာရောက်လိုက်လံကြิရှုပေးနေပါတယ်အချိန်များက ၂၀၀၈အတွင်းဖြစ်ပေါ်ခဲ့သော नाग ေမုံတိုင်းကြီးတိုက်ခတ်ခံရစဉ်ကနဲ့အလားတရံတူနေပါတယ်ထိုအချိန်ကလည်း၎င်းတို့ကိုနှိုက်ကမိတို့များအကူညီမပေးဘဲစောင့်ကြည့်နေခဲ့တဲ့အပြင်ကိုကြီးရန်ရောက်လာတဲ့ပြာဟိတသမားများအားအဝင်းမခံအလှူငွေထဲ့ဝင်သူများပါဖမ်းခံခဲ့ကြရပြီးဖြစ်ပါတယ်ယခုကဲတူလျှို့ဝှက်အကူအညီများပေးခဲ့ကြရပါတယ်နောက်ဆုံးမှအာစီယံမှအတင်းဝင်ရောက်ကူညီခဲ့တဲ့ဖြင့်အလျော့ပေးလိုက်ကြရပါတယ် ယခုခါအနာသိန်းအဖွဲကိုအတိမတ်မပြူကြတော့တဲ့ဖြင့်မိသူမြထွက်မလာကြတော့အကူကြီးပြေးမဲ့လူများကလည်းကုလတ္တမကအဖွဲစည်းမြားမှာတဆင့်တွားနေကြပါလေနိုင်ငံတော်တိုင်းမင်းငံဟာကိုဗစ်ပထမလိုင်းနဲ့ဒုတိယလိုင်းကိုအောင်မြင်စွာဖြတ်ကျော်နိုင်ခဲ့ပြီးပြည်ပမီဒီယာများကပင်ဗုဒ္ဓဘာသာနိုင်ငံဖြစ်နေ၍လာဟုတအံ့တဩရေးသားလာကြပါလေကုဆတ်ပြန့်နှံ့သူအရေးအတွက်ကိုပင်မယုံမကြည်သဘောထားလာကြပါလေ long san su ji ye kaba a sin mi ka kwe hunter nai ngae mu a paw teli da sa shi la kae cha di mhou ba la 2020 july la economic magazine ma myama pi nay 318 u da ku sat khan ya pi 6 u te song twa kae di ati a myin zwa hunter nai ngae de lu yee ta tha kae ba de thu kala mya twin ecuador lu nai ngae ma bin covid chauk alaw mya taw lu pon ni phit twa kae ya de a chain le phit ba de တဲ့နိုင်ငံလုံးကြောက်မက်ဖွယ်ကောင်းလာတဲ့ကရယောကစူကြီးကြောက်ရွံ့နေချိန်မှာပြည်သူများဖို့မိမိတို့ဟာအကူကြီးပေးမဲ့အစိုးရတစ်ရက်မရှိတော့ဟုယူ၍လည်းယူဆလာကြပြီးဖြစ်၍ပရဟိတသမားများကအချင်းချင်းစည်းလုံးညီညွတ်စွာဖြင့်၎င်းတို့အနေရေကိုရှောင်ရှားပြီးကူညီပေးနေကြခြင်းဖြစ်ပါသည်သခိုင်းတိုင်းကောလင်းမြုပ်လူသူဟာ၎င်းတို့အစီစဉ်ဖြင့် ဒေါ်လာ300တန်အောက်ဆီဂျင်ဂျန်နေရေတာကိုတရုတ်ပြည်မှမှာယူတင်သွင်းနိုင်ရင်အလူမီနီကြောက်ခံရရဲ့ရှိပါလေ။ကဘာပေါ်ရှိပုံမှန်နေသားရှိသောဆိုးရများပင်မနိုင်ရင်ကယုံကံနေရချိန်မှာ၎င်းတို့အဲ့ဒုရရစားစားရရစားစားအုတ်ချုပ်နေရသူများအဖို့ဆိုးဝေရမရှိတော့ပါ။မင်းအောင်လန်းရကျုပ်အလုံးလောက်ရှိတဲ့ အောက်ဆီဂျင်ရမယ်လို့လီလုံကန်းကပြောဆိုနေတော်လဲကော်ရက်တင်စန်တာများမှာအောက်ဆီဂျင်အလုံလောက်ထားပေးပြီးရောက်လာသောလူနာများကိုလိုအပ်တယ်လို့လက်ခံကုသပေးရင်စီဇင်နိုင်ခြင်းမရှိတော့ပါဘူး။မင်းအွန်လိုင်းဖို့ကအိမ်မှာဆိုးကြီးကြော့ပြန်လာနေပြီဖြစ်ပါလေ။၎င်းရဲ့အဖွဲ့ကယုံကြည်စိတ်ချခြင်းမရှိ၍အမကူကြကြောက်လန့်နေကြတဲ့အဖြစ်ကိုမိမိတို့ကနိုင်ငံရေးအရာထိုးနှက်ခြင်းဟုတော်လဲယူဆလာကြပြီး လိုက်လံဖိနှိပ်လာခဲ့ခြင်းဖြစ်ပါလေလူမှုကြီးအားကိုဗစ်ကိုအစိုးပြူကပြန်လဲခေါင်းထောင်လာမိကိုအထူးဆိုးရိမ်တားနေပါလေကိုဗစ်အစိုးပြူ၏မိမိအားထောက်ခံမှုရေကျိန်မြင့်တက်လာအောင်လဲစွမ်းဆောင်နိုင်မှုမရှိသည်ကိုတွေ့ရပါလေမင်းအောင်လိုင်အားတမရဖြစ်ရေးညီမန်းချက်ကိုမဖုံးမကွယ်ထုတ်ပြောထားခဲ့ပြီဖြစ်၍သူရဲ့ဆောင်ရွက်မှုများဟာသူ့အတွက်နိုင်ငံရေးပတ်မှာအရေးတားမှုကသာစဉ်စားပြီး တမရတော်တစ်ခုလုံးကိုထောက်လျှောက်အသုံးချလာခဲ့သူဖြစ်ပါလေထို့သူသောနေသားတွင်မေအောင်လှန်ရာစစ်တပ်အတွင်တူသည့်တူတက်အမြော်အမြင်ရှိသူအဖြစ်အကြောင်းဆောင်ထားသည်ဖြင့်အောက်ခြေစုပ်ကြုံများနဲ့ဆွေးနွေးတိုင်ပင်ခြင်းမရှိတို့တော်ရေတားအလူတော်ကြီးမြားရဲ့အကြံဉာဏ်များကတော့နားထောင်နေပုံရှိပါလေရေတားအလူတော်ကြီးမြားကရခင်အာနာတင်းယူခဲ့ပုံမျိုးနဲ့ တလလောက်အတွင်းအခြေအနေများပြောင်းလဲတည်ငင်သွားပြီဟုယူဆခဲ့ကြသူများဖြစ်ပါလေ။ယခုကဆစ်ဘူချုပ်များနဲ့အတူนอนအိမ်နဲ့တက်ဆင်းရဖို့ဖြစ်လာနေပါလေ။ထို့သော၎င်းတို့အတတ်နဲ့ကိုဦးစားကွဲမဲ့အရေးကိုမြင်လာနေ၍ဖြစ်နိုင်သည်များနှိတ်ကိုယံဂဲပေါက်မှန်သည်များပိတ်ဆို့ရန်တာတာထူးထူးပြောဆိုနေကြဖို့ရှိပါလေ။ထို့အတွက်လည်းတူရီးယားနေဝန်အယ်ဒီတာကိုရုံုံကြီးကြီးပွဲထုတ်လာပြီး တိုက်တွင်းမှာဘူချုပ်ဘူမှုမြားအတိဖရာဟောချမ်းငံလာမဖြစ်မနေနားထောင်ခိုင်းတဲ့ခြင်းကားပင်တိတာနေပါれထိုကဲ့သို့သောပုံကူမျိုးက၎င်းတို့ကဟောပြောပူချနေရသည့်အဖြစ်ကလည်းလူလူနေရင်းမိမိတို့သည်ငတုံးငအအများသာဖြစ်သည်ကိုဝန်ခံပြနေသည်လိုဖြစ်ခဲ့ရပါれ၆လရဲရောက်ရှိလာနေတော်လဲစီးပွားရေးအတွက်ရေးတကြီးလူတ်နေတော်ပြိပရင်းနှီးမြုံနှံမှုများကမိတို့မျှမျောလွင့်၍မရတော့သည့်အပြင် ရှိပြီးသားကုမ္ပဏီများကလည်းထွက်ရန်စိုင်းပြင်းလာနေပါတယ်ထို့ပြင်အစိုးရနဲ့ချုပ်ဆိုထားသောသဘောတူညီချက်များကိုဖောက်ဖျက်ခဲ့ကြသဖြင့်နစ်နာခဲ့ရသည့်များအတွေ့ပြည်ပတရားရုံးများတွင်တရားစွဲဆိုရန်အထိကြံစည်လာကြပါတယ်ဥပမာပြည်ပတရားရုံးတစ်ခုခုမှနစ်နာခဲ့ရသည့်များကိုရော်ကြီးပင်းရန်ဆုံးဖြတ်ခဲ့လျင်ပေးမည်မဟုတ်တော့လဲပြည်ပသူရောက်ရှိလာတော့ မြန်မာပိုင်းတင်းမော်လေရင်အဆရှိတဲ့တင်းယူနိုင်တဲ့မြပ္ပီးးမျိုးကိုတင်းယူနိုင်ပါတယ်ထို့ပြည့်ရမျိုးကိုအာဂျင်တီးနားနဲ့ဗင်နီဇွဲလားအစိုးရတို့ယင်းဆိုင်တဲကြရရပြီးဖြစ်ပါတယ်အချို့ကုမ္ပဏီများကလည်းပြည်တွင်းမှာအခြေကျနေပြီးဖြစ်၍ယခုအထိစိတ်မိတ်တီးခန့်နေကြဆဲဖြစ်ပါတယ်ထို့သို့သောကုမ္ပဏီများကပြည်သူများဘတ်မှအောင်ပွဲခံလိမ့်မည်ဟုယုံကြည်နေကြတွေ့လေဖြစ်ပုံရပါတယ် ဤထွေတွင်ဂျပန်မင်းကုဘူတာလည်းပါဝင်နေတယ်လို့သိရပါတယ်။၎င်းတို့အတွက်လိုအပ်နေသောစစ်လက်နက်များဝယ်ယူရွေ့အတွက်ပြည်ပရင်းနှီးမြှုပ်နှံမှုရရှိဖို့ကအဓိကဖြစ်နေပါတယ်။စစ်လက်နက်များကလည်းနောက်ဆုံးပေါ်ကိုဝယ်ယူနိုင်ခြင်းမရှိတဲ့အပြင်အစ်သက်ဆက်ပင်7နှစ်အတွင်ခေတ်ကုန်သွားတဲ့ဆံမြေဖြစ်ပါတယ်။အနည်းဆုံးဥပမာပြရလျှင်စားဖို့တောက်ဖို့အလင်းမီအောင်ညုံကန်နေရသောမိသားစုတွေမှာတဦးဟာ ကိုယ်ထဲ့ပြည်လည်းနေသူများကဲ့သို့နောက်ဆုံးပေါ်အဝတ်အစားများဝယ်ယူရန်ကြံစည်တွေးတောနေသူဖြစ်နေပါတယ်မြန်မာပြည်သူများအဖို့ကဘာတွင်မကျုံစပူးအောင်ကိုဗစ်အန်ကူး့ဆိုတဲ့ 2C ကတ်ကြီးနဲ့ရင်ဆိုင်နေကြရပြီဖြစ်ပါတယ်ရင်းနေတဲ့အာနာတိန်အဖွဲအားလည်းဒါရိုက်ခေးလင်းအင်ဒါရိုက်ခေးလင်းဆိုတဲ့ရာဇဝတ်မှုများနဲ့ရင်ဆိုင်နေကြရပါတယ်ပုံပွေလင်းလင်းတုံးသက်ရမယ်ဆိုရင်အန်ကေဆန်တို့အဖွဲက နိုင်ငံတွင်လက်ရှိရှီမတူနောက်ဆုံးဖြစ်နေမှုကိုကြိတ်၍သဘောချနေပုံရှိပါသည်ထို့သောအနေထားမျိုးနှင့်တရုတ်တို့နိုင်ငံတွင်ချေမချချေမချရဲအောင်ဖိနှားနိုင်ပြီးဟုယူဆထားနိုင်သူကိုမိမိတို့ဘက်မှတွက်ဆထားတင်ပါသည်တရုတ်အစိုးရကတော့မင်းအွန်လိုင်းသို့ဘက်က99သည်ဟုယူဆကလောင်းကြီးထနေစေပင်ဖြစ်ပါသည်ထို့သောထို့သောအနေထားမျိုးကရုတ်ချီးပြောင်းလဲသွားနိုင်ပါသည် ကြီးတော်ပုံအောင်ရမယ်ရုံမှာရက်ဆက်အကြမ်းဖက်ဆဲဆိုမှုမှ့ချကြဆုံးရမယ်